တောင်တရုတ်ပင်လယ်မှာငါးဖမ်းခွင့်ပိတ်ပင်တဲ့တရုတ်ရဲ့တစ်ဖက်သက်ကြီးညာချက်ပေါ်ဖိလစ်ပိုင်ကဝေဖန်လိုက်ပြီးဖိလစ်ပိုင်ကိုအမေရိကန်ကထောက်ခံလိုက်ပါတယ်။လက်နက်ပိုင်ဆိုင်မှုအငြင်းပွားနေတဲ့တောင်တရုတ်ပင်လယ်မှာရာသီလိုက်ငါးဖမ်းခွင့်ပိတ်ပင်တဲ့တရုတ်ရဲ့ကြီးညာချက်ပေါ်ဝေဖန်နေတဲ့ဖိလစ်ပိုင်ကိုအမေရိကန်ကထောက်ခံလိုက်ပါတယ်။ပင်လယ်ပင်ဥပဒေဆိုင်ရာကုလသမဂ္ဂသဘောတူညီချက်အပါအဝင်2016ခုနှစ်ကတောင်တရုတ်ပင်လယ်မှာတရုတ်ရဲ့ကြီးညာချက်ကိုငြင်းပယ်ခဲ့တဲ့နိုင်ငံတကာခုံရုံးရဲ့ဆုံးဖြတ်ချက်ကိုအမေရိကန်ကထောက်ပြပါဗါတယ်။တောင်တရုတ်ပင်လယ်ထဲမှာငါးဖမ်းခွင့်ပိတ်ပင်တဲ့ PRC ရဲ့တစ်ဖက်သက်ကြီးညာချက်ဟာ2016ခုနှစ်နိုင်ငံတကာခုံရုံးဆုံးဖြတ်ချက်နဲ့နိုင်ငံတကာဥပဒေနဲ့ကိုက်ညီမှုမရှိဘဲကွဲလွဲနေတယ်လို့အမေရိကန်နိုင်ငံဂျာယီဌာနရဲ့ပြောရေးဆိုခွင့်ရှိသူ Ned Price ကတရုတ်နိုင်ငံရဲ့တူကောစလုံးကိုသုံးပြပြီး Twitter မှာရေးသားခဲ့ပါတယ်။တရုတ်နိုင်ငံအနေနဲ့နိုင်ငံတကာဥပဒေအရ၎င်းတို့ရဲ့တာဝန်နဲ့ဝတ္တရားကိုလိုက်နာကျင့်သုံးဖို့ကျွန်တော်တို့တောင်းဆိုပါလေလို့ Net Sprite ကရေးသားခဲ့ပါတယ်။အမေရိကန်ရဲ့မဟာမိတ်ဖြစ်တဲ့ဖိလစ်ပိုင်ဟာ၎င်းရဲ့ရေပြင်နယ်နိမိတ်တွင်ဖိလစ်ပိုင်ပင်လယ်ရေကြောင်းသုတေသနသင်္ဘောတစ်စင်ကိုတရုတ်ကမ်းခြေဆောင်တစ်ဖွဲ့သင်္ဘောတစ်စင်ကအနှောက်ယှက်ပေးခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့ပတ်သက်ပြီးတရုတ်ရဲ့ထိပ်သီးတန်တမန်တို့ကိုဆင့်ခေါ်ခဲ့တယ်လို့ထုတ်ဖော်ပြောပါတယ်။2019ခုနှစ်ကပြည်သူတွေကိုဒေါသထွက်စေခဲ့တဲ့ဖိလစ်ပိုင်ငါးဖမ်းသင်္ဘောတစ်စီးနှိမ့်ယုတ်ခဲ့တဲ့နေရာကိုလည်းတရုတ်ကမ်းခြေဆောင်တည့်ရဲ့သင်္ဘောများတည်ရှိနေတဲ့တဲ့တင်တွေကိုစစ်စစ်သုံးသပ်နေကြောင်းဖိလစ်ပိုင်နိုင်ငံခြားရေးဌာနကပြောပါတယ်။အာရှပင်လယ်ရေကြောင်းဆိုင်ရာပွင့်လင်းမြင့်တောင်မှုရှိရေးအစီအစဉ်ရဲ့ပြီးခဲ့တဲ့တဲ့တင်ဘက်ကထုတ်ပြန်တဲ့တဲ့တင်မှာတော့ဖိလစ်ပိုင်ရဲ့အဓိကဂျုံဖြစ်တဲ့လူဆောင်ဂျုံအနောက်မြောက်ဘက်မှာတရုတ်ရဲ့ကမ်းခြေဆောင်သင်္ဘောတစ်စင်းအနီးကပ်ကပ်လိုက်မှုကိုခံခဲ့ရတယ်လို့လည်းဆိုပါတယ်။နှစ်နိုင်ငံပိုင်ဆိုင်မှုအငြင်းပေါ်နေတဲ့ Spectre ကျောစုအနီးမှာ3လခွဲကြာငါးဖမ်းမှုဆိုင်းငံ့ထားတဲ့တရုတ်ရဲ့တစ်ဖက်သက်ပြဋ္ဌာန်းမှုကိုလည်းသင်္ဘောနီးရဆန့်ကျင်နေတယ်လို့ဖိလစ်ပိုင်ကတရားအစီရင်ခံစာထုတ်ပြန်ပါတယ်။တရုတ်ဟာ22တိုင်းနေရာတည်ရောက်တဲ့အချိန်ကာလတောင်တရုတ်ပင်လယ်တွင်လွန်ကျွန်းငါးဖမ်းမှုကြောင့်ရင်းနှီးတရားတွေရောပါလာမယ်အရေးမှာကာကွယ်ရန်လို့ဆိုပြီးငါးဖမ်းခွင့်ပိတ်ပင်ကြောင်းကြေညာလေးရှိပါတယ်။ဒါပေမဲ့ဒီလိုကြေညာချက်ထုတ်ပြန်မှုဟာနေမြေပိုင်ဆိုင်မှုအငြင်းပွားနေတဲ့တောင်တရုတ်ပင်လယ်မှာတရုတ်ရဲ့တရားဝင်မှုရှိတဲ့ပင်လယ်ရေကြောင်းဆိုင်ရာလုံခြုံရေးကိုကျော်လွန်နေတယ်လို့ဖိလစ်ပိုင်ကပြောပါတယ်။